Hello, အားလုံးမင်္ဂလာပါခင်ဗျာအမေကီဗီမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့သင်ခန်းစာလေးမှာဆိုရင်တော့ကျွန်တော်ဒီဒီ အကကတခုအဲ့ဒါတက်ခဲ့တယ်ဆိုရင်တော့သူစီကိုဒီ request တင်ရမယ်ဒါမှမဟုတ် အဲ့လိုပြောဖို့တည်းကျွန်တော်ဒီ customer ID account ဖြစ်တဲ့အတွက်ကျွန်တော်ဒီ mobile phone နဲ့မှာကျွန်တော် login ဝင်ထားဘူး။အဲကြောင့်မို့ကျွန်တော် PC နဲ့ပြပေးမယ်ဘောနော်။မိတ်ဆွေတို့မိုဘိုင်ဖုန်းနဲ့ဒီတုံးမှုတွေတူတူရတော့ဒီ ADS မန်နေဂျာဆိုပြီးတော့ပြပေးမှာပေါ့နော်။အိုကေ။အဲ့တော့နောက်တစ်ခါကျမိတ်ဆွေတို့ live chat ဒါမြားခဲ့ဘူးဆိုရင်ကျွန်တော်ဘယ်လိုပြောမလဲပေါ့နော်။အဲ့လိုပြောဖို့တည်းကျွန်တော်လင်းလေးဒီ ကျွန်တော်အကောင့်ဒီ payment receive ဖြစ်သွားတယ်ကျွန်တော်တပတ်တပတ်နှစ်ပတ်တော့ကြာတယ်ဘောနော်တော့ကြာဆောင်းလိုက်အဲ့ကြာမှာကျွန်တော်ပြန်ပြီးတော့ရတာဘောနော်။ဟုတ်ကဲ့အဲ့တော့မိတ်ဆွေတို့ဒီကလေးအဲ့လိုမှမလုပ်ချင်ဘူးဆိုရင်တော့ visa card အသစ်ဆောက်ပြီးတော့visa card ထဲမှာဆိုရင်တော့ကျွန်တော်ဒီအသစ်ထဲမှာဆိုရင်အနည်းဆုံးသသိန်းလောက်ထည့်ပြီးတော့ပြီးဆိုရင်ဒီထွိုင်းဟိုကိန်းကိုတစ်ချက်နဲ့တာတယ